ကရင်မျိုးသားစည်းရုံး KNU တပ်မဟာ9နယ်မြေဖြစ်တဲ့ဖပုံခိုင်နယ်ကိုအာဏာသိမ်းစစ်ကောင်စီရဲ့လက်အောက်ခံတရင်တပ်ဖွဲ့တွေအင်အားတိုးချက်လာတယ်လို့ KNU ဘက်ကသတင်းထုတ်ပြန်ထားပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲတွေကလည်းနေ့စဉ်လိုလိုဖြစ်နေပြီးအော်တိုဘားလ9ရက်နေ့တရက်ထဲမှာပဲဖပုံခိုင်မှာ9ကြိမ်အထိနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးကရင်မျိုးသားစည်းရုံး KNU တပ်မဟာ9ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေတို့ကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဗိုလ်မှူးကြီးခင်ဗျာပထမအုပ်စုအနေနဲ့လက်ရှိ KNU တပ်မဟာ9ဖပုံခရိုင်ထဲမှာဖြစ်ပွားနေတဲ့စီးရဲချင်းတွေကိုပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ဒီမှာကဒီပြောရမယ်ဆိုရင်ဒီရဲ့ site တွေမှာနော်ဒီအော်တိုဘလာအစကနေပြီးတော့မှဒီရူတာဟိုရဲ့အစ်စ်နေပေါ့လေအဲ့ဒီမှာသူတို့ဆက်လာတာရှိတယ်အဲ့စကတ်ဖတ်ရှိခမရ434ရဲ့လေတုံရ6ရဲ့ဒါဟိုသမန်ငါဒေတာတင်းကိုဒီရောက်ရှိလာတယ်။နောက်ပြီးတော့ဒီလိုရောက်ရှိလာပြီးနောက်ပိုင်းမှာဒီလိုရဲ့လောက်ချမှုကပို့ပြီးတော့ပြောမှာဆိုတော့ပို့ပြီးတော့ဟိုဆက်ရတာပေါ့နော်။အဲ့လိုဒီလိုရဲ့လောက်ချမှုကအဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ဒီတက်ကနဲ့ဟိုဒီမှုကပို့ပြီးတော့များလာတာပေါ့ပြောမှာဆိုတော့နော်ဟုတ်ကဲ့စစ်ကောက်စီဘက်ကအင်အားတိုးချက်လာတယ်ဆိုတော့တရင်ဘလောက်ထိတိုးလာလဲခင်ဗျခမန်းအင်အားဘလောက်ထိရှိလဲခင်ဗျတရင်ကတော့ဒီဟိုကျွန်တော်တို့ဒီတရင်ရရှိမှုရပေါ့လေဒီဟိုတက်ဆက်ရကနေပြီးတော့မှကျွန်တော်တို့ပြေးတာတရင်ကနေရင်းပေါ့နော်ဒီဟိုစားခိုက်ကြည့်ရဲနော်သူရဲ့တရင်လောက်ခံစားဒီခမရ434နဲ့436ပေါ့အဲ့မှာအဘိုးတို့ရှိတာရှိတာပေါ့နော်။အဲ့ဒီတင်းဝင်နေရာတော့ခမန်းတာပေါ့နော်။ဒါတော့နေရင်ဆိုတော့ခမန်းတာတော့ဟိုလေးရဝုတ်ချင်ပေါ့နော်။တဲ့ရတွေတိုးချက်လာတာနဲ့အတူပေါ့နော်။နှစ်ဖက်ထိတွေ့တိုက်ပွဲတွေကလည်းနေတိုင်းလိုလိုဖြစ်နေတယ်ဆိုပြီးသတင်းတွေထုတ်ပြန်ထားတာလည်းရှိနေတယ်။ဆိုတော့အထက်အကြဆုံးတွေကဘယ်လိုရှိလဲဆိုတာပြောပြပေးပါဦးခင်ဗျ။ဟိုပြခမှုပေါ့။တိုက်ပွဲဖြစ်တာလည်းပဲဟိုပြောမယ်ဆိုလို့ရှိတာဟိုပုံတော့ဖြစ်လာတာပေါ့နော်။အဲ့ဒီခုနှစ်နှစ်မှာကအဲ့မှာတရက်ထဲနဲ့သုံးကြိမ်ဖြစ်တယ်။အဲ့ဒီသုံးကြိမ်ဖြစ်တဲ့ထဲမှာမာဟိုသက္ကခဟိုစစ်ကောင်စီဘက်ကတို့ရဲ့တပ်ပေါ့။အဲ့ဒါခုနူစသုံးပြီးတော့နှစ်ဟိုတိခဏရာရှိမှုရှိတာပေါ့နော်။နောက်ပြီးတော့ကိုရဲ့နှစ်မှာကြတော့တရက်ထဲပဲဒီစစ်ခမှုကဟိုကိုကြိမ်ဖြစ်ပြီးတော့မှအဲ့ဒီမှာကြတော့ဒီဘုရားကလူဦးမော်နော်အဲ့မှာဟိုတိခါတရားရှိတယ်ဟိုစေဆုံးတယ်နောက်ပြီးတော့ဟိုခွန်မဦးကဟိုတိခါတရားရှိတာပေါ့နော်စစ်ကောက်စီဘက်ကစစ်အင်အားတိုးချက်လာသလိုလူခွင့်ရေးချိုးပေါက်တဲ့ကိစ္စတွေကိုလှုပ်ဆောင်နေဆိုပြီးသတင်းထုတ်ပြန်ထားရတယ်ရှိတယ်ပေါ့နော်ဆိုတော့ဘလို့လှုပ်ဆောင်မှုတွေကိုစစ်ကောက်စီဘက်ကပြုလုပ်တာလဲခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့သူတို့တို့ဒီတန်းနဲ့တို့ချက်လာပြီးနောက်ပိုင်းပေါ်လေဒီသူတို့ရဲ့ဒီပြောမှဆိုစီဒီတဲ့နဲ့ကြီးတယ်ပေါ့လေအဲအညာပြီးတော့ဟိုစောက်ပြေတာပဲစောက်ပြေတော့တချို့မှာကဒီလူတို့ရဲ့ဟိုလုတ်ကိုစားတော့တဲ့နေရာပေါ့ဒီလေယာတို့ဂိုင်းတို့ဟိုဥယျာဉ်ခြံတို့မှာသွားကြတာတင်နောက်တချို့ကတော့ရွာထဲမှာကြတာတင်လည်းရှိတာပေါ့နော်အဲ့တို့ပြည့်တဲ့လက်နဲ့ကြီးကြီးနေကအဲ့လိုသွားကြတဲ့ခါကျတော့လူစုနေကလည်းပဲကြောက်လာပြီးတော့တို့ဟာရွာထဲမှာနေတာလည်းပဲဟိုပုတ်ကိုကြီးထဲမှာပဲနေရတယ်နောက်တို့ကဟိုတို့ရဲ့ဒီလောက်ကစားတော့တဲ့နေရာလေယာတို့ကိုင်းတို့ဥယျာဉ်ခြံတို့ဟာတို့မသွားရတော့တာလည်းရှိတာပေါ့နော်အဲ့လိုမျိုးသူ့ခေချိုးပေါ်တာနေရှိတယ်နောက်ပြီးတော့ဒီဘာလဲဆိုတော့ဒီတို့လက်နဲ့ကြီးနေတာမြို့တွင်းမှာဒီပဘုံမျိုးတွင်းမှာဒီရက်ခွဲထဲမှာလဲကြတာနေရှိတယ်အဲ့ဒီအိတ်ကြီးနေဟိုပြည့်စည်တာလဲရှိတာပေါ့နော်ဟိုရွာသားနဲ့ခေါ်ပြီးတော့မှဟိုသူတို့ဒီဟိုရိတ်ခါနဲ့ပြည့်စည်ပေါ့လေအဲ့မှာတဲခိုက်တာပေါ့လေအခုသူတို့ဟိုပေါ်တာနဲ့ပြန်ပြီးတော့ဟိုတာပေါ့ဖမ်းပြီးတော့မှဟိုအဲ့လိုမျိုးသူတို့ရဲ့ပြည့်စည်ပြည့်စည်သူတို့ရဲ့ရိတ်ခါနေမှာပို့ခိုင်းတာနေလဲသူတို့ပြန်ပြီးတော့စတယ်အခုကအဲကြောင့်မို့သူတို့ဒီဒီလိုမျိုးသူ့ရဲ့ဟိုတာပေါ့ဒီလူခွေရင်းပေါ့လေအဲ့မှာသူတို့ချိုးပေါက်လာတာပို့ပြီးတော့များလာတာပေါ့နော်ပွလင်းကလာလည်းရောက်လာသလိုစစ်ကောင်စီဘက်ကစစ်အင်အားတိုးချက်လာတာလည်းရှိနေတယ်ဆိုတော့ရှစ်ဆက်ပြီးတိုက်ပွဲတွေပိုများလာမယ့်အနေအထားရှိနေလားခင်ဗျာ
အဲ့ဒီနေရာမှာကျတော့ပြောရမယ်ဆိုလို့ရှိတော့သူတို့ဖက်မှာပဲမူတည်တယ်သူတို့ကလည်းပဲသူတို့ရဲ့ဒီဟိုအုတ်ချုပ်ရေးနေရာပြန်လည်းချနိုင်ဖို့အတွက်သူတို့ကလည်းကြိုးမားတဲ့ပုံမှာသူတို့တရရဲ့လှုပ်ရှားမှုကလည်းပုံပြီးအမြင့်တင်လာတဲ့သဘောလည်းရှိတာပါပဲဒါမဲ့သူတို့အုတ်ချုပ်ရေးကိုသူတို့ပြန်ပြီးတော့ချနိုင်ဖို့အတွက်ကျတော့ဒီဖက်ကလည်းပဲလက်မခံဘူးဒါဖြစ်လေဆိုတော့သူတို့ကအာနာသိထားတဲ့အခွင့်အရေးဖြစ်တဲ့ပုံမှာတော့တကြီးကောက်တော်နဲ့ဖန်စီပြီးတော့မှထောက်ချတဲ့အခွင့်အရေးဖြစ်တဲ့ပုံမှာဒါတရားဝင်တဲ့ရှိအခွင့်အရေးဖြစ်တဲ့ပုံမှာဒီဘက်ကလည်းလက်မခံတဲ့ပုံမှာတစ်ဆက်နဲ့တစ်ဆက်ကြားမှာသူကသူဒီချက်ပို့ပြီးတော့ကိုးပြီးတော့လှုပ်ရှားလာမယ်ဆိုလို့ရှိတော့ရှိရသေးမှာဟိုတော့ပြင်လာမှာပဲဒါမဲ့သူတို့ကလည်းဟိုပြန်ဆော့ပြီးတော့မှသူတို့အဲ့ဒီလိုမျိုးဟိုတော့ပြောမလို့ဘူးဆိုတော့ဒါအရှင်ကြီးကတော့ပုံမှန်တော့ပြန်တော့ဟိုပုံမှန်တော့ဟိုဖြစ်မှာတယ်လို့အဲ့လိုပဲယူဆတာပါတော့ပုံမူကြီးအနေနဲ့ပေါ့နော်ဆက်အနိုင်ရှင်စနစ်စုံနဲ့ပတ်သက်ပြီးပြည်သူလူထုကိုဗာမြတ်သတင်းစကားပါလို့ပါတယ်ခင်ဗျာဖြစ်ဆက်ပြောလို့တာမျိုးရှိရင်ပြောပြပါဦးခင်ဗျာကျွန်တော်တောက်လျှောက်ဒုက္ခပေးလာတဲ့ဆက်အနိုင်ရှင်ဦးစုကဆက်လက်ပြီးတော့အသက်ရှင်ရှင်နာနေမည်ဆိုလို့ရှိရတော့ကျွန်တော်နိုင်ငံကတော့ဒီတော့မှဟိုဒီလိုမျိုးညှို့မှုနဲ့เนาะဤကြပညာမှုကတော့ရှင်းနိုင်မှာမဟုတ်ဘူး။တော့သူ့တဲ့ဖို့ဖို့ချို့ဖို့လဲအလားလားမကောင်းပါဘူး။ဒါကြောင့်မို့ဒီအခုကျွန်တော်တို့ကိုတောက်လျှောက်ဟိုသက်သက်ပြလာတဲ့စိတ်အနာရှင်ဟိုကျွန်တော်တို့အမြင့်ပြဟိုအမြင့်ပြချုပ်ငင်းဖို့အတွက်ဒါကျွန်တော်တို့မှတောင်းဖို့အစလုံးမှတောင်းရှိတယ်လို့ပဲကျွန်တော်အဲ့လိုမျိုးပဲပြောချင်တာပါတော့။ဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့မြန်မာနောက်သတင်းထဏာကိုပြည့်ပြည့်စုံစုံဖြည့်ကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။